Bienvenue. Bien. ကိုရင်းဆောင်အချစ်ကိုဘယ်လိုမြင်လဲဗျ။ဩလှန်ဦးရဲ့ဒီမှာမင်းငါပြောပြမယ်။အချစ်ဆိုတာလေအစ်စ်မတွေ့ခင်မှာတည်မြဲလေအစ်စ်တွေ့လို့ရှိရင်အပင်ကူးဖို့အတွက်ပြင်ဆင်ထားတဲ့စိတ်အခြေအနေအဲ့ဒါကိုခေါ်တာမင်းမသိမြဲမှတ်တာ။ဘမရဲ့ပန်းလည်းထင်တယ်လို့မရအောင်အဲ့ပန်းကြီးကဘမသွားရောက်မှလည်းဘမရောင်းရမှာလေဈေးမှာသွားရောင်းရမှာပေါ့ထမင်းတနက်ကိုနက်နက်ခွဲစားနေရလားမသိနော်သားရဲ့တမီးရဲ့အားလုံးကဆံမလုတ်ဆောင်မှာပဲမိကိုနေရတာလေဆံမထမင်းတနက်ရှော့ဆိုင်သားရဲ့တမီးတွေအတွက်လုပ်ဖို့ပူရတာပေါ့ကွယ်ဆံနာဖော်ထုတ်တယ်ဆိုတာမွေးရပါလူခွင့်ရတခုပါကျွန်တော်တိုင်းပြည်ကြီးကဒီအာနာရှင်စနစ်အောက်ကလွတ်မြောက်ဖို့အတွက်အပြောင်းလဲတခုကိုပဲကျွန်တော်မျှော်လင့်ပါတယ်ဆရာမုံတိုင်းလုံးအတူနိုင်ငံလုံးအရေးခင်းမှာပါတဲ့တပိတ်ကောင်းဆောင်တွေကိုလိုက်ဖမ်းနေကြပြီဆရာကျွန်တော်ကတော့သူတို့ရဲ့မတရားဥပဒေတွေကိုတရားဥပဒေနဲ့ပဲကြံ့ကြံ့ခံပြီးတော့ရင်ဆိုင်ဖြစ်ရှင်းမှုဆုံးဖြတ်ထားတယ်ဆရာပြောတဲ့ဥပဒေဆိုတာဒီနေရာမှာမရှိတော့ဘူးဆရာရဲ့သူတို့လည်းသူတို့အလုပ်လုပ်တာကျွန်တော်တို့လည်းကျွန်တော်တို့အလုပ်ကိုကျွန်တော်တို့လုပ်ပါမယ်ဆရာရဲ့အဲ့ဒါဆိုကျွန်တော်ဒီကနေ့လက်ပိုက်ကြည့်နေရမှာလားဆရာရဲ့ယောက်ျားဆိုတာတောင်းဝင်သိရတယ်ကျမလေတောင်နှန်းကြီးလို့မာကျော်ခိုင်မာတဲ့မိမတယောက်ဖြစ်ချင်တာမိုးကောင်းခင်နဲ့တိမ်တွေဥညွတ်ရတဲ့မိမမျိုးပေါ့ကူကူရဲ့နိုင်ငံရေးလုပ်တယ်ဆိုတာအများအတွက်လုပ်တာကိုကျိုးလည်းစွန့်ရတယ်ဒါနိုင်ငံရေးလုပ်တဲ့လူတိုင်းရခိုင်မာပဲကြီးကျယ်မြင့်မြတ်တဲ့ကိစ္စတာဘယ်တော့မှမဖြစ်ဘူးပြတကယ်တော့နိုင်ငံရေးလုပ်တယ်ဆိုတာရန်သူမိတ်ဆွေဖွဲ့ချင်းနဲ့သမီးရဲ့လက်ဖေးတခွဲတည်းနဲ့အဖေတနေဦးနေတော့အဖေလက်ချက်နေတာအခုချိန်မှာမိသားစုတွေဖေဖေလှုပ်ပေးနိုင်လားဆိုတော့ဒီသမီးချက်တဲ့လူပဲရှိတာသမီးရဲ့တောင်ဝင်သိတဲ့ယောက်ျားတယောက်တည်းအိပ်ပဲရှိတဲ့ဘဝတစ်ခုကိုလောကကြီးကပိုင်ဆိုင်ခွင့်ပေးလိုက်မယ်။ဤဂရိတ္တစာမှန်ကြတော့ခါရင်မမကြီးအချစ်ကိုကျွန်တော်ဤရှင်သန်မှုနဲ့ထတ်တူရာခွင့်ရှိသူဖြစ်ရပါစေတာ။ကျွန်တော်ဒီနေရာမှာထိုင်ဆောင်နေရဲဆိုတာကလည်းသူ့ရဲ့မျက်နှာလေးကိုကျွန်တော်မြင်ချင်တော့တတ်ပါမယ်။